ဒါကျွန်တော်ခုနပြောခဲ့လို့ပြောခဲ့သလိုပဲအဒန်လက်စ်ပလေးအရီနာကန်နီဗယ်နော်ဂရုစတိချ်ဒီနံပါတ် 2ရဲ့နောက်ဆုံးသောပွဲတင်တဲ့ဘက်ဖြစ်တဲ့ Zino Esports vs Falcon Blast 2 ရဲ့ Best 2 Series Game Number 1 ရောက်ရှိလို့လာခဲ့ပြီလည်းဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်တို့ပွဲကတော့စလာပြီဆိုရင်တော့ကျွန်တော် like and share လေး reaction လေးလုပ်ဖို့တော်လဲအားလို့နောက်ထပ်တစ်ဖန်ပြန်လဲတောင်းဆိုလိုက်ရင်ねကဲအဲ့တော့ပွဲကတော့စသချင်းမှာကျွန်တော် fan rabbit bluebird တွေဒါတို့အရင်ဆုံးတော့ဂျန်ကလာတွေကိုပြရတော့ bet တွေပဲအရင်ဆုံး like ပြီးတော့ try အောင်ပါပဲဆိုတော့လောလောဆယ်ကျွန်တော်အပေါ်လဲမှာစပြီးတော့ ရောမှုတချို့ကချိုးသားလာပြီဗျာနော်ဘောရစီစီအနေနဲ့လက်ဘလူဘလူလဲသွားပြီးရှိတယ်နောက်မှလည်းကေဒိစ်အနေနဲ့ရောသူလုံးဝရှေ့မှာလည်းဂိုးလိန်နေဂျန်ကလာရေဆော့ခဲ့သေးတယ်ဆိုပေမဲ့ရိုမာအနေနဲ့ရောသူ့ရဲ့မနေ့ရက်ခွင့်နေဗီယာလဲစပယ်ကတ်စတင်တော်တော်လေးတက်ရက်တယ်ဗျာနော်ဒီချက်ကိုလည်းကျွန်တော်တို့ဒါမနေ့ရက်ပွဲစီမှာတော့တွေးခဲ့ပြီးသွားပြီဒီဒီမှာလဲကျွန်တော်ပြန်ပြီးတော့ကြည
ကျွန်တော်တို့ကတော့မရှိဘူးဆိုပေမဲ့ဖရာမစ်နောက်ကလိုက်ထောက်တဲ့အချက်ကြောင့်ကောင်းကောင်းလေးတော့ဒီအာလီဂိမ်းမှာအလုံးလုံးလုံးရတယ်။ဆိုတော့အဲ့အချက်လေးလည်းရှိနေပဲကျွန်တော်စပြီးတော့ policy all in လုပ်လို့ message ဩ တွေ့ရတော်တော်လေးကြာပါတော့။ဒါမိကအာလီပိုင်းနဲ့ကဒီဝင်နေပြဆိုရင်ဒီကပါတယ်။အဲ့တော့ဒါစပြီးတော့ဒီဘက်ကလည်းဒါထွတ်ထွတ်ကဝန်ဝန်နေပါလေရှိတဲ့ချင်းမျိုးဆိုတော့ကျွန်တော်ခုနကပြောခဲ့သလိုပဲကလောက်ကတော့နည်းနည်းလေးအာလီပိုင်းပြည့်ဖန်အရာပြောရတာလေးကတော့စပြီးတော့နည်းနည်းပြဿနာတော့ရှိလာပြီ။သို့ပေမဲ့တို့ဘက်မှာလေဒါတိုက်ဂရီရိုးဘယ်ပြန်လာပြီးရိုးနာပြီးရှိတယ်။အပေါ်လဲမှကြ
ဒါလူနော့စီတက်ဆိုင်ဒီပါလေးဒီလိုက်ဆိုင်တွေပြန်ပြီးတော့ကြုံမိပြန်နောက်မှလည်းဘန်ရုံနဲ့စပြီးတော့ရေကင်းစလက်လန်ရှိတ်ကရတော့ရှော့စလို့ပေးထားခဲ့တဲ့ခိုက်တဲ့တစ်ခုမှာတော့ဖတ်စတာတေကိုဖီယန်စားတော့ရလိုက်ပါပြီ။โอเคအဲ့တော့ဖီယန်အနေနဲ့တော့ဒါတရီပါဒါတို့ပေါ်ပါပါလေးပဲယူပါဒီဘက်မှာလည်းဒေါ်စီကွန်နေပြီးအဖြစ်နေတဲ့အတွက်ကြောင့်အရင်တော့ဒါတင်နားမှာသွားပြီးတော့အဲ့လို
ဒီလိုတော့အာလီမိုင်းတူမှာအခုဆိုလေဗယ်စစ်တွေပါရောက်သွားပြီဆိုတော့ဒီလူတော့ဒက်ပ်ဆိုင်နဲ့ဆိုလို့ရှိရင်တော့ဘက်တယ်မျိုးတွေမှာအာလီရဲ့ဒက်မိပေးနိုင်တယ်လို့တစ်ဖက်မှာလည်းကျွန်တော်ပေါ်လစီရဲ့ကျွန်တော်ခွင့်နေပြီးတာဆိုတော့ ဒါမေကတော့အာလီမိုင်းလုံလောက်နေဦးမှာပဲအဲ့တော့ရိုမင်းကန်ကြီးကျွန်တော်ဒါပလန်တွေပဲထပ်ပြီးတော့စောင့်လို့ကြည့်ရမှာပါမာလီကင်းရောနေ့တလုံးနေ့လေးတော့အေးရေပေါ့လေအဓိကကျွန်တော်အာလီမိုင်းတွေကိုဦးတည်ပြီးတော့သူတို့ဒါတင်းဖိုက်တစ်ခုပို့ဖို့အမဲဒက်ဖင်တွေဖြစ်နေရေပေါ့နော်တစ်ဖက်ကလည်းကျွန်တော်အေဝီတန်နဲ့အေဝီတန်နေပါလာသေးရေဆိုတော့နေ့လေးတော့မေကင်းလောက်မှာပဲသူတို့စားတဲ့ဘက်တွေကြ
spin တွန်းပြီးတော့သွားခန်းလာပြီပေါ့နော်သူတို့အရင်ရောမလုပ်သေးဘူးဟုတ်တယ်မလင်းရဲ့ jungle scamish တွေကိုပဲဥဆောင်ထားပြီးတော့ဒါ demas man နှကောင် adder နှစ်ခွက်လောက်ရတဲ့အချိန်ကြမှာပဲဒါ zero back ကတော့လကောင် falcon blast back ကတော့လကောင်ပေါ့နော်သွားပြီးတော့ဒီ adder lee ဘိုင်နဲ့စဖို့ရရှိလိမ့်မယ်ဗျအဲ့ဒါ ahp lane မှာလည်းနှကောင်လုံးကဒီ bind 1အနေနဲ့သွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်လားတရားတော့တရားကေးရဖို့တိတ်မလွယ်တဲ့အခြေအနေဖြစ်နေဆိုတော့သူတို့ရဲ့ဒီနောက်တစ် second data battle လေးဆိုရင်တော့အဖြူမဲတော့တဲကွဲလာလိမ့်မယ်စပြီးတော့ battery ဘာကြီးကျွန်တော်မြင်ရနိုင်မလား first blood ဒီဘာကြီးကျွန်တော်မြင်ရနိုင်ဟေးနော်ခြုံထဲမှာကျွန်တော် carbon policy ဒါပေမဲ့ ban တော့လည်းတိတော့တိတယ်ဗျာဆိုတော့အရင်လေးနေဘာကြီးထွက်ပြီးတော့ရှင်းနေတာမျိုးတွေတော့မလုပ်ဘူးဆိုတော့ဒီနေရာမှာဘာလို့ဆိုတော့ဒီဘက်မှာကျွန်တော် queen navy ဖြစ်နေတယ်ဆိုတော့ stand out ထဲမှာပါဝိုင်းတန်းပြီးတော့ cc ရဲ့ damage တွေဆိုပြတ်နိုင်တယ်ဗောနော်အဲ့တော့ကျွန်တော်တို့ဒါ dy ပြောရသလိုပဲကျွန်တော် first starter လောက်မှာစပြီးတော့ကျွန်တော် hero k တွေဘာကြီးမြင်ကောင်းမြင်ရတယ်ဘာလို့ဆိုတော့နှစ်သင်းလုံးမှာတော့ level 4တွေကိုစီလဲပွင့်သွားပြီကျွန်တော် akain တို့ tiger တို့ဖြစ်နေတဲ့အတွက်ကြောင့်မလို့တေးကြတဲ့ detective battle တစ်ခုကတော့နှစ်သင်းလုံးနေနဲ့သွားပြီးဆိုင်ဆိုင်ဆိုင်ပါဗျနောက်မှာ gold best star နေတော့ promise ပြဆိုးရစူးစားနေဆိုပေမဲ့အရန်တော့တိတ်မရသေးဘူး lock position ရတော့ simple သူ့မှာလည်း heavy machine တွေဆိုတော့ concord ဘက်သူ dogan ကတ်ထားလို့ရတယ်အောက်မှာလည်းထွတ်ထွတ်နေတဲ့ bind 1နဲ့ dive ပြန်နေကြတယ်နောက်မှာ kite တစ်ခုမှာတော့ samg သူအရင်တိုးလို့မရောက်ဗျနောက်မှာလည်း shadow stand ပြီးရှိတယ် gold best star ရှိတယ်ဆိုပေမဲ့ဒါပေမဲ့တခုရှိတာ Tiger Evolution နဲ့ကားနိုင်မလားပေါ့လေ။နည်းနည်းလေးတော့တုံးနိုင်မလားဒါလေးတော့ကြည့်ရမယ်ဗျ။ဒါ Nobari ရဲ့ Air Crew မှာတော့ 3 map vision ခါရဲပဲ policy နဲ့ give me heavy spin back line automatic to Regan Slash Tiger Evolution မှာတော့ 2 map retribution မှာ Regan Slash ကဘက် danger တွေ first player policy တတရတော့ Regan Slash Slash က damage အပေး7 ဒါပေမဲ့ Kena ကဒါ SMG simple ကိုထပ်ပြီးတော့အဆုံးသတ်ခဲ့ရတော့ Hiroki 3កောင်နဲ့အတူပဲဒီ first starter တွေ Falcon Bless အကောင်းဆုံးတော့လဲသွားခဲ့ပါပြီ။ဒီနေရာမှာအဓိက simple အနေနဲ့ flicker နဲ့သူအရင်ဆုံးဝင်ထိုးသွားပြီးတော့တစ်ဖက်ကကျင်းလာတော့မဟုတ်သူဒီတကောင်းကောင်းဖမ်းပြီးကိုစူးစားခဲ့ပပီးတာဆိုတော့
ဖြစ်စင်တော့တစ်ဖက်ကလည်းလူနော့စီဖြစ်နေတဲ့အတွက်ကြောင့်မလို့လိုက်ဆိုင်တွေရောပါရောရှိနေတဲ့အနေအထားမျိုးကအရင်တော့မလွယ်ကူအောင်ပြအဲ့တော့ဟီးရိုကစ်၃ကောင်လုံးရအောင်ရတယ်ပြီးတော့တတ်တဲ့ပတ်သိမ့်ပိုက်ဝါနေတဲ့ဖေကွန်ဘလက်အနေနဲ့ရတော့ဒီနေရာမှာဘတ်ဒေဂျာရောတာဒီရောက်လာပြီးပြောရမယ်ဒါမှမဟုတ်ဟဲဘက်ဒါကြောင့်ဒေမေ့ဂျ်တို့ချွတ်လိုက်ပြီးကဲဒေမေ့ဂျ်အမဝင
armor. Stanley and Nubaria recocking the Tapala in the back. No, number heavy spectacular choose on a damage to Nubaria. Speed on the better policy test track and the other kind of the is being followed by a number stack. No, oh, now got a car of a shadow stampy. Don't show another Rahida get a kite them or kid is. Piano do dog, Bobby. Okay, Rodini Amaro. Charuda, but they are really a diamond. Sabido, Charu, the Paka, the Totoko Cam will love him. Totoka, no one Macha, Wagget, and Nitamu Rishide. Biro, Jero, and now my little back at the Piano at Chini Buma. Hiroki, by Ropian Biro, Charuda, Yagi, one of Zino is born in it. Robole, my little Tapio Cam with the two diamond. Tara Nati will dive me, so you know. And here, Romyari. So Machang, my little daughter, Tapio Pola, Romeo, Jamuro. Amaro, they will not be alone in a camera of Mahoba. Maro can do me out. He got now by the game damage in Italian and best mania through your Punisher totally. Agutare, a game one of Pinia. No, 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 damage no, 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 Implosion na pao me siro. No barrier ni na chano yani backline control low camera solution na tu nena damage pira sin bi ba mla bo no. Dalia chano bi amio chi ya me. Te phama le akai chimaro sai ba ni to wa chou ta ni ke de kai da ku ba. Te phaka second ta de lo zero e-sport bi amu chou ta ro damage ma le face sai ba dou shao delay lu ba de kai da ku ba. K race ani ne bian cha to wa ro shi de bya. Naw da ta de ba zero e-sport tain pa yin ne be. Naw a gap de ku ko bian mi ro balance dot lout tha lai ba bi. Ho ba re. A ro di niya ma ro chou ta da le ba yi le bian ya la de. Hero k pain le le chano zero e-sport ni ne bian pi ro ya la de. Chano tru Goaling at Tutugali and Debia. Rahuba Malator, Sanjila and Debis Raw. Jodinajo, all Emma, all the first time anybody beat Ari. So Puero, Conaminichola, Chini Murira, nothing lonely, the Paga Yangi, Jerutani, and everybody Machu, Truda, but they win a book than Murichi Amesuile, the Pamala Truda, Simbe, a kind in a Sabio, but they initiate the Kongo in Lona to the Pamala Kish and in a Akonzo, Dunin, the Tigre, and Lupiani, and Muru, she is raw. โอเคเราคงซีไปเข้าว่ะพี่เนาะวินอเวนาจะยังไม่อยากอ่ะอดีตก็แซมจีก็กลาวพิษเนี่ยเปลี่ยนมาพิวรีไฟล์เนี่ยปาดเลยสรุปตู้แพ้หมดอ่ะตลอดเลยแค่นี้อนิทามิโรชื่อเลยป่ะเนาะจารย์เราด่าเนเน่ทุ่ๆๆมาตั้วพี่แอนิเมียและอนิทามิโรนี่ยิงใส่เนี่ยแหละเฉยๆมากลาวก็ดิเฟิร์สทาวเวอร์ปัญญาเปลี่ยนพิวรีมาคงๆอีรอตู้ด้วยดาสเปซดิโอเฟกุนบลัสอนิเน่แฟนดี้ปีท่าไหนเนี่ยแล้วชื่อมาเลยดาเมียเฟิร์สทาวเวอร์
Zino 3 pick off battle တခု ਆ တော့ ਨੇ ਨਲੀ ਰੋ ਸਿਮ ਪੀ ਗੇ ਬਿਆਉ ਯਾ ਕੇ ਰੋ ਮੇਗਾ ਫੈਸਟ ਆਵਾ ਵਿਨ ਯੂ ਬੋ ਜੋਦਾ ਨੀ ਐ ਸੋ ਬੇ ਮੇ ਬੈਨ ਨੂ ਅਕਾਂ ਤੋ ਠੇਨਾ ਜੀ ਮੇ ਜਮ ਠੋ ਠੋ ਕੈਨ ਕੌਂ ਲੋ ਬਿਆ ਲੋ ਤਵੇ ਓ ਨੇ ਨੇ ਲੀ ਬੇ ਜੈਨ ਨੋ ਰਾ ਸੋ ਖੁਨ ਆ ਰੋ ਆ ਬਿਓ ਲੋ ਠੋ ਠੋ ਟਾਉ ਮਾ ਪਿਆਨ ਪੀ ਰੋ ਐਨਡੀ ਏ ਮਿਆਵਾ ਨਾਈ ਸੋ ਨੀ ਥਾ ਮਿਓ ਰੀ ਆ ਸਾ ਪੀ ਰੋ ਜੋ ਮੀਨ ਲਾ ਬੀ ਬੋ ਨੋ ਰੋ 10 ਮਿੰਟ ਜੋ ਟਾਈਮ ਮੇ ਮਿਓ ਚਨ ਰੋ ਦਾ ਮੇਗਾ ਫੈਸਟ ਆਵਾ ਸੋ ਨਾ ਰੋ ਵਿਨ ਟੋ ਬੋ ਜੋਦਾ ਨੀ ਨੇ ဒါ hero key ကတော့နှစ်ဖလုံးအနေနဲ့မထော့ွားခဲ့ဘူးဆိုပေမဲ့ဟိုဘက်ကထွက်လာတဲ့ Trophy Falcon Blast ရဲ့ damage တွေကလည်းတအားတော့များနေပြီ Falcon Blast เนาะ damage ကတော့များတာဒါပေမဲ့တကူရှိတာကျွန်တော် Now Gap ကလုံးဝ balance ဖြစ်နေတယ်ဆိုတော့အချက်တကူကိုကြည့်ရမယ်ဗျာဟုတ်တယ်ပြီးတော့ရှေ့ရရှိရပိုးအိမ်မှာလည်းကျွန်တော်ဒီ CC ရဲ့အဲ့လိုမျိုးသွားခဲ့တဲ့ဒီ impact တွေတော်တော်လေးဒီ lane gain ရောက်လေပုံများလေဆိုတဲ့အခြေအနေမျိုးတွေတွေ့လိုက်ရတယ်အဲ့တော့ကျွန်တော် Carbon အနေနဲ့လက်ရှိမှာ Team Fight Participation ကတော့တိတ်မလုပ်ထားသေးဘူးဗျာသူသာနည်းနည်းလေးမျိုး Fight by the 5 Saturation တခုမှဝင်လာမယ်ဆိုရင်တော့တစ်ဖက်က Zino ရဲ့ front line ကလည်းအကိုင်းနဲ့တွဲပြီးတော့ဘာတွေလုပ်နိုင်မလဲဒါလေးကိုကြည့်ရမယ်ကာရာဘီဒီကောင်းတဲ့ Nobari Echo Sphere Damage တွေတော့ Shot Strike Lyric Slash Lance ရဲ့ကလည်းအောင်းတော့ Ban ကိုပေးထားခဲ့မယ် Carbon တေးတော့မတေးဘူးဗျာ Spare Ban နဲ့ Ban Jazz ကိုအကောင်းဆုံးတွဲထားခဲ့တယ်ဆိုတဲ့ character မှာတော့first law တော့ပေါ်လာပြီ 5v5 ပဲထပ်ပြီးတော့ဆိုင်ရပါလိမ့်မယ်ဟုတ်ပါတယ်အဲ့တော့ဒီနေရာမှာလည်းပေါ်လာတဲ့ law တော့စပြီးတော့ကျွန်တော်မြန်မြန်ဆန်ဆန်ပဲ Zino Esports အနေနဲ့လုပ်ဖို့တော့စူးစမ်းနေပြီပြီးတော့ထွတ်ထွတ်မှာ damage wipe ပေးနေတယ်လို့9ရောက်လုံးရှိနေတဲ့အနေအထားမျိုးမှာကျွန်တော် law တော့တကယ်အတီလုပ်ဖို့တော့ကို Zino အနေနဲ့စူးစမ်းလာပြီဗျရှင်းမှာလည်းစင်ပဲအနေနဲ့ကာပေးရတယ်ကျွန်တော် ban ကိုဝင်လာပေါ်တော့သူ့မှာ razor fight တွေပါတယ်ရှိနေတဲ့အခြေအနေမျိုးဆိုပေမဲ့ cloud တော့အောက်လဲမှာဆိုတော့မမီတော့ကျွန်တော် policy အနေနဲ့ပဲ law ကိုထိမ့်ပိုက်ဝိုင်းနေတယ်ပဲဒီ law ကိုလုပ်ရတဲ့ပုံစံခုနကတော့အတီက battle မှာသွေးနေနေညော့ွားတယ်ဗောနအဲ့တော့ကြောင့်မလို့ law ကိုပဲရွားနေစင်ပေး heavy spin နေအောင်မှာတော့ပြီးတော့ပဲ PSA အကောင်းဆုံးစေးဖို့ကြိုးစားတယ်လူနော့ light side တွေကြားထဲမှာပဲ Fayan နောက်ဆုံးမှာတော့မရတော့ဘူးဗျာ Hero Kid ပေးလိုက်ရပါတယ်အဓိက Sam G ကလုံးဝ recommendation မရှိသလောက်ဖြစ်နေကြတယ်ဆိုတော့အချက်ကြောင့်တော့ Falcon Blast အနေနဲ့3ရဲ့ဒီလုံးဝ
ဒီပြဿနာမိတ်ကင်းကိုနည်းနည်းလေးတော့ကျွန်တော်ပြန်ပြီးတော့သုံးသပ်လိုက်မယ်လို့ထင်တယ်အဓိကကတော့ကိတ်နည်းနည်းလေးအလိုမျိုးကိတ်တက်စ်တို့ဘာလို့ရှိမှာ try မင်းနေပြဒါပေမဲ့4v5အမြဲတမ်းဆန်နေရအချက်ကတိတ်တော့အဆင်မပြေဘူးလို့ခံစားရတယ်ကလောက်လည်းနည်းနည်းလေးဒီ damage စောင့်နေရကြောင်းလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်သူကနည်းနည်းအဲ့လိုမျိုး item ရမှာပိုအဆင်ပြေမလားလို့ခုနကတော့ဗတေမှာကလောက်ကလေအောင်လင်းရောက်နေတော့ကောင်းကောင်းကြီးနားလေပါတိသွားတော့ချက်ချင်းတော့ပြန်ပြန်ဆန်ဆန်ပဲလုတ်လိုက်တာပေါ့နော်ဘာလို့လဲဆိုတော့ဒီဘက်မှာလည်းမက်စ်မန်တွေပါပြီးပါနေရဆိုတော့ကဲလောလောဆယ်တက်လာတဲ့လောတော့ပေါ်လေးမှာပဲကျွန်တော်စကန်တာရက်နေထိတော့မှမဝင်အောင်ဖြည့်ရှင်းထားနိုင်တယ်အော်နားတယ်နော်နားတယ်နော်နောက်ပိုင်းတော့ဒီလုံးဝရီကော့ဟိတ်တော်တော်လေ
ဒီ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 
team fight but five the five mura jaro sign game so lu shin no better ya de myo thong le pyaung ne gaung pyaung le wa le ne bo no ba so network ga yain kwa ni da lo ma ho bu 2.5 lot shi ye bo no so hero king ya le balance phit par de 5-4 lot so now the tap pi lo la me better myo ri ma ro ba ye set pi lo phit la ma le so ro ne sait win da bu lo kaung ni bya laboria air command 4 match chi season no damage lo yan mya de chin ma ro king nei stand lo cha wa bya mi bya arika front line lo mobility nei ba de case ne now back jaro game mo taing ma lwe de lo tu si le damage they can only load my solution no taik daw ma lwe da nei tha myo lo phit la de bya arika framis and the element nether hero ya de auto rage ma yaung ni me solution le zino back ga ro kaung kaung pressure ro pe lu ya de chane ga de may second turret damage laboria air go play ta ka ra damage dau chaw mya de rage slash lash high beast bya damage the lower disability the upper cloud with SMG. Oh, the same better chow room. Yanni get a chin to come on Nubaria. Recording all damage to the SMG. Better go to be so top big. Imagine damage was a physical. Lower dead with Dosha Pini. Get him a triple key. Paint SMG's but much. Oh, 2v1. Dosha Sanji Taina game. Come on damage the armor of SMG. Piano Pila Yava did it. Wow, Lord Dina, but it's a quarter of the KO man. Luma, Luma, Jaru Kawang, Lupio Lia. But I'm over my Sanji in it. A call on to your blessing win and life. ပြည့်ရှင်းမှုကျူးသားခဲ့ပြီမဲ့အာတကယ်ပြောတာဗောနော်သူကိုယ်တိုင်ပြန်ပေးလိုက်ရတာဒီဘက်ထဲမှာရရင်တော့ကျွန်တော်တို့မဆိုးပါဘူးဘယ်တော့မှမတုံးအောင်လို့ပြန်ပြီးတော့ရလိုက်တာဗျဆိုတော့အဲနောက်မှာတရားမယ်ဆိုလို့ရှိရင်လေဒါ heavy spin ပြန်ပြီးတော့ပေးလိုက်ရတယ်နော်လက်ရှိမှာလည်းထွတ်ထွတ်အနေနဲ့ကတော့သူရဟရသူပြတ်သွားခဲ့လော့ဖီယန်ရီထရီဖျူရှင်တဲ့အတူပဲတခါပဲဖဲကွန်ဘလက်ဒါကြောင့်သူလော့တပီရရှိထားခဲ့တယ်ဆိုတော့ကျွန်တော်ပါလာပြီနောက်တစ်ချက်ထွတ်ရဒေမေ့ဂျ်အမကိလေးတပီချသွားခဲ့တယ်မှာလော့ဖီယန်ထကြသွားရတယ်ပဲဟီရီကင်းနှကောင်းလုံးပေါ်လစီထပ်ပြီးတော့အဆုံးသတ်ပေးလိုက်ပြီလေဖြစ်ပါတယ်ခဲတော့ဒီနား
ကျွန်တော် Falcon Black အနေနဲ့သိမ်းပိုက်သွားနေပြီဗျာအဲ့တော့နေပါလေထပ်ပြီးတော့ဝင်ဖို့ကြိုးစားနေတော့ငါတို့ကဂျားထဲမှာအကောင်းဆုံး ကျွန်တော်တို့ဒါဘက်တ်အင်နီရှီယေတာတွေစမှာပဲရမှာဒီပုံစံအရင်ကျွန်တော်အမားရင်းရမ်းခံမဲ့အချိန်မျိုးမဟုတ်တော့ဘူးကျွန်တော်ဆက်လီမိနစ်နောက်ပိုင်းနေပါတယ်ရောက်လာပြီဆိုတော့ဘက်တ်တစ်ခုချင်းစီတိုင်းဟီးရိုးတစ်ကောင်ချင်းစီတိုင်းကအရေးကြီးနေတယ်လို့ဒီချိန်မှာလည်းဒါမေ့ရ်စတိတ်ကန်အနေနဲ့ဒါအကန်းနဲ့စစ်စစ်တော့ပဲပါလာခဲ့တဲ့ခိုက်တဲ့မျိုးဆိုတော့တစ်ဖက်ကပေးမယ်အဲ့လိုမျ
ตะเนี่ยมาอะไรမျိုးตွားရင်တော့၄ယောက်၅ယောက်၅ယောက်ပုံစံမျိုးလေးနဲ့ပဲကျွန်တော်ဘက်တေကိုဆိုင်ဖို့အတွက်ဖစ်ရှင်ဟိုဘက်ဒီဘက်ရှာနေတယ်ဆိုတော့မက်မှာကျွန်တော်မတွေ့အောင်ဆိုရင်လည်းအရင်ကြုံနာမျိုးတွေပါလေလုံးလို့မရဘူးအဓိကကျွန်တော်တို့ဒီ ဆန်ငါးမိနစ်ကြော်လိုက်နောက်ပိုင်းမှာနောက်ထပ်လော့ပဲထပ်ပြီးတော့နှစ်သိန်းလုံးနေနဲ့စောင့်နေသလားဘောနော်ဘော်ရီယာဒါပေမဲ့တခုရှိတာကျွန်တော်ထွတ်ထွတ်ကိုနည်းနည်းလေးတော့စိုးရင်နေပေါ့နော်သူတို့လိုမျိုး threshold boss တွေပါသူ shut down ကြီးပေးရမယ်ဆိုရင်တော့ reserve time က နောက်ပိုင်းကတော့အရန်ကြာလာဖို့တော့ရှိနေမှာပြဒါဆိုရင်တော့ဇီနိုအီးစပေါ့အနေနဲ့အဲ့လိုမျိုး ပေါ့လေဆိုတော့အဓိကကလေဒီလော့ကိုပဲစောင့်နေတာဆိုတော့လော့မလာသေးဘဲနဲ့ဘက်တယ်ဒီဘက်ကခုနကတော့ပြောသွားသလိုရှေ့မှာကျွန်တော်တို့ဒီဖေးဆဲမန်းအနေနဲ့သူရဲ့အော်တိမိတ်ဒီဘက်ကတော့ကျွန်တော်တို့ဒါခုံတော့ခုံသားသေးတယ်ဘောနော်ဘန်တော့ကတော့သွေးဝင်ရောချိုးတယ်ဘလော့ရီဒီပျူရှင်းဖေးရန်နေတယ်ပဲရောက်ပေါက်သွားခဲ့တဲ့နောက်မှာဒီဘက်ကလည်းကေပြန်တော့ချိုးတယ်ဟိုတော့ဘလိုင်းနဲ့မကဘူးဒဲ
to live video operational low channel so we now apply like Novaria or woman we swell up fast data long a record hit the jump me Falcon Blast and again not do me like that but now cup got again not qua like so me but the second tomorrow Falcon Blast got totally gone like to you me but adiga Lunos ka to live on beam me all the distribution pound ya so the chair to go or bomb down with jungle phit la the chair to go to you know you me the low net to be Falcon Blast tap your tell like so the character to come or Zino Esports pian me defend ya me yeah oh bari okay or low or all ya ni tell like the character view or 5 of the 5 ပုံစံမျိုးနဲ့ ဆိုင်ဝါဘူးလို့ရှိတယ်ပေါ့နော်အဲ့ဒီဘက်မှာလေကျွန်တော်တို့အတာဆင်းပဲထိတ်သွန်းထွက်ပြီးတော့လော့တော့နည်းနည်းလေးဘိတ်တာဖို့ချိုးတာပြီးအော်နောက်ကကလောက်ပြီးတဲ့ဒမ်ဘိတ်ကနားတယ်သိုးပေမဲ့လေအနောက်ကလမ်းပြီးတော့ကျွန်တော်တို့ဘက်ကစ်ပက်စပန်နေရာလေးတွေရာလေတော်တော်လေးတော့နားရလို့ပြောလို့ရတယ်အဲ့တော့ချက်ချင်းဆိုလို့ပဲပြန်ပြီးတော့ဘန်ဝိုင်းနဲ့နောက်ထပ်တက်လာတဲ့မီဒီယာဝေ့ဖ်တ
အရန်တိုးရဲဆိုလို့ရှိရင်လည်းတိတ်တော့အဆင်မပြေဘူးပေါ့လေဟိုဘက်ကလည်း damage တွေအရန်များနေသေးတယ်ဆိုတော့ Zino ဘက်ကကောင်းကောင်းကြီး defend ထားလို့ရတဲ့အခြေအနေမျိုးပါတော့ရှိတယ်ပြ Falcon Blast ကိုပြန်ပြီးတော့ကြီးလိုက်မယ်ဆိုလို့ရှိရင်လက်ရှိအခြေအနေတစ်ခုရတော့တို့ data second lock ပြီးသွားတဲ့ခိုက်တန်တစ်ခုမှာတော့တို့နည်းနည်းလေးပဲဒါ third lock ပြီးသွားတဲ့ခိုက်တန်မျိုးမှာပေါ့နော်နည်းနည်း full lock ပြန်ပြီးတော့ဆောက်ရမယ် first မကလေးရတဲ့ချက်တစ်ခုကတော့ Zino နည်းနည်းကောင်းသွားတာကဒါ lock lane မှာနည်းနည်းမကလေးစပြီးတော့ပြီးထားတယ်ပြ lock နဲ့ opposite lane မှာပြီးထားရမယ်ဆိုလို့ရှိရင်တော့ snowball နဲ့ type တစ်ခုမှာ cloud ပါတဲ့အသင်းအနေနဲ့ဒါတို့နည်းနည်းပြန်ပြီးတော့ဒါ pressure ပေးခံရတာမျိုးဖြစ်နိုင်တယ်ဒါမှလည်းပဲဒါ lock lane မှာနည်းနည်းသွားပြီးမကလေးပြန်ပြီးတော့ပြီးထားရတာဖြစ်တဲ့အတွက်ဒါ Zino နည်းနည်းလေးတော့တတ်တာရခဲ့လို့ကျွန်တော်တို့ပြောရမယ်ပြဒါမဲ့နည်းနည်းတော့လေအကိုင်းတို့ဘာလို့ပါတယ်ဆိုပေမဲ့ warrior တို့ woman တို့ပါနေခဲ့တဲ့ချက်တစ်ခုကြောင့်သူတို့ပဲဗတ်ဒ်စကြည့်ကောင်းမလားလို့ဟုတ်တယ်เนาะအဲ့ဒါလေးလည်းရှိရောရှိတယ်ဘာလို့လဲဆိုတော့အဓိကဒီအကိုင်းအနေနဲ့ကလည်းဒီ warrior woman ဒါမျိုး hero မျိုးတွေနဲ့တွဲမယ်ဆိုအကိုင်း heavy spin မှာအနည်းဆုံးပါလာအောင်ကပ်ပေးထားနိုင်မယ်ဆိုကျွန်တော် woman ရဲ့ cross bow တွေဘာတွေပွင့်လာဖို့တော့ကပို့ပြီးတော့လည်းလွယ်တယ်ဆိုတော့ခုနကတော့ဗတ်ဒ်မှာကြီးခဲ့တဲ့ log ကတော့ကျွန်တော်ဒါ warrior အနေနဲ့လည်းဟိုနောက်ဘလိုင်းနဲ့ကနေသူ့ရဲ့ကျွန်တော် elko တွေ vision ထိုးတာမျိုးတွေနဲ့ကျွန်တော် style damage တွေကလည်းတော်တော်လေးတော့များတာတော့များလာပြီဘာလို့ဆိုသူလဲ hero king ရတာလေဟော black wind တွေပါထပ်တော့ပြီးွားပြီပေါ့နော်အဲ့တော့ item by သေးချင်းပဲရကြည့်ရမယ်ဆိုရင်လည်းတစ်သိန်းလုံးအနေနဲ့အများကြီးကွာနေတာမဟုတ်သလိုကျွန်တော်16မိနစ်တာရောက်လာဆိုတော့ network ကအခုအချိန်ဒီလုံးဝ fan ဖြစ်နေတော့ပဲနော်တော့ tiger နဲ့ dominant ice တွေအတင်းအရှိတော့ပြီးတာပြီတစ်ဖက်ကဒီ warrior ရောဘာလို့ဒီ common light cap damage တွေလည်းသူ့အနေနဲ့ကောင်းကောင်းကြီးတော့ရှေ့မှာ damage တွေကလုံးလို့တော့ရပြီပြ level ကတော့သူလုံးဝ full defend တော့သွားနေဆိုပေမဲ့ဒီ fury hammer လေးတော့ပြီးတာတယ်ပေါ့နော်physical penetration နဲ့ physical attack အနေနဲ့တော့သူ့မှာပြန်ရှိအောင်မယ်ဆိုတော့သူရမှာ spare bomb နဲ့ကတော့ဒါတော်တော်လေး damage ကတော့မြောက်အောင်ပဲဗျနော် previous fighter တွေရော land shake တွေပြန်တော့ရှိအောင်ပဲတော့ damage တော့မဆမ်ကြီးတစ်ဖက်ကလည်း fan ရဲ့အလို death side ပြောင်းတဲ့ damage တွေကဟိုလုံးဝအကိုင်းအဆမခံစားနိုင်တဲ့ front line အနေထားမျိုးတော့ဖြစ်နေတယ်ဗျ
Tiger Implosion tu malah immortality pi dua habis tu. Nama malah PSM tapi tu ada good best dali balik tu. Biar nak cium. Nama lekam untuk show hujan lagi tu. Kita ada kubar policy. Siapa pelik kau? Biar nanti retribution tunggu yang tu. Cuba cuba ni dia. Adik aku simple tua me di happy pi me happy spin ga. Roli ro di berdeh maro jiru pala game. Obari. Ro dah simple ni ni le tu. Pemimpin tu cuba cuba ni dia supaya. Tepang kan ceru dah Tiger ceru Implosion ni dekau jiru pala. Ro lor tu itu awal yang ni dia cini biu maco. Back line position tu kubar pemimpin tu. Wen lah bosi, tapi kau ini nali deh biar. Nanti lo ni dia di lo, kau tu biar yang tu sign bosu lah. Tetapi ke amau lo, shali me biar di bawah jor jor pihon biar jor jor zino ni ni ya. Jauh lain macam tawa pihon biar pira deh. Ni tham bosi dia tu jauh mulu ke. Lo berde mabari tapi jor pihon awam ni. Lo arah jor tapi jor be tu ini show ni ni. Pada sabu lo, napa lo arah jor cuci dah lah. Zino wen lah bosu biar heavy betul ni. Apa maklum apa ni kan? Mereka heavy betul ni. Three me back line kuno Regis lelaki. Kau heavy begini is dog pale tiger evolution. Mereka three me lo arah from is kira bad. Lord ayah sanya nak backline kudur ma former standi awam low out dawshop balai disability tuju dawshop ini ke damage di EM yang ini semalam fail bless dawshop light balai mekamu nak caca tu agak dekat nak sanya damage di kapal dengan simple lupa orang lupa area echo recall di awam terpakai fail bless dawshop balai dengan shadow standi good best standi awam simple caca tu regis nama venue tapi ke nama lashley ke damage di awam simple tapi yang lumia tu agak badi kalau di mana lor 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 apa milik yang di sanya pilih mula cuda lagi dia. Di ni amat ceruk kabun ini, hubeh nama cion ini ni dah mewah. Hero kita pelai yari, so lopet ada kusainya cini mewah le. Tapi kalau ceruk Zino ini cengkar ada bukan terkeu mai wagi cini mewah tu iki yari. Ro, lo, ro, jauh no tino tiba iwan ni sebab di lo ro, lo je efek itu apa cium wagi. Di kan seru boleh tu aku dua efek blast ni ni di Sanji kalau apa mah bodoh ni ni yo, senama bi pih doa yari. Ya four we five sudah kunci jadi kuat Zino kong kong ini ceruk dah. Terus ni nak kau ini tunggu cakap dulu biar apa, nak dah macam mana dah ban ini loyal jubi naik ke sini, seno biar dua hari, seno nampai, lepas ini malah fengon blast, lujur ni kita cendeki kura jauh lagi bi, ni nak pihon jia malah, dah dah nak apa sahaja macam terus ni mega lain yang si tiger ni sudah cakap kura, dah snow boleh tiger lebur, account tu cendeki kura fani bi lagi biar, enam malah dah ni terpaga, seno eastbound ni perlu pihon biro control lom lebo, nak dah lalu jono sound sound jia bo, di kalau di Sandy Fishing Bo, alam biwa di puer ni malah si malah. Ceru dah tak kah, alam juga ke? Tapi me, di dekau malay ceru fishi ni baria, dia kah demi dia lah. Loy opposite lima tu yang wabi solusi. No, jauh tak kah ni perdaya rosai mabe. Ro, Benu, ceru dah. Cuma baru tu kah rosio si ni ke? No, so nama malay, Benu baru si ni konsi pialah nama Benu. Piano Benu Benu ya, nama polisi lagi tu tipu cuda bi Benu. Macam apa macam awal semua tu itu terlalu macam awal ya. Nampak ni dia jangan lupa yang dia malu konsi dia terus lupa yang mobile di mimi ni tu terus nak dawshop balagi semua. Tapi malay Lunas malay emu fungsi ni. Regan slash Lanshi kat dua nama solution ni dah emu pun ni guys semua. Lepas lupa ni dah lama di Chenyu fungsi ku jangan lupa awal tu yang memang. Ada jangan lupa nampak nanti lama alu tanya ya Rico alu. Shogok kau bi like game buat. Terus lihat ni dah mula kena dah. Tapi malay tiger banyak alu konsi ni mungkin nama semua nama nubari aku ribai ni pihon cila semua. Tapi vision mula malay dah mula pihon. Jadi, nampai sahli mana tu abis game, nenek ni lu nengai cang ini cang ini gaya dekau ni tu abis game suram juga. Five atau five, jadi ni terlalu lagi entri ya draft ni. Yaro saya awal sih ni dia. Spekas ni ada dolly dia di sini malah jeepa lah. Ibu, ada media sih awal abis dia ambil tu. Nasib dua minit jauh lagi dia dipuai jemini time dah malah. Kau nua mess pih ni bi. Okay, so nanti lu ni ni dah kuli yo. Jom mess dia tabar yo. Jom demi dia lari. Alam aro. Nanti lu ni demi lulu lalau tu jangan bilu pioli jangan bi. Nasib dua minit time ni malah hero kiba yo. Jom tina awa bayau. Bama makuari. Atua jauh malu. Takeu jom lu nanti tabio sign lah me pada muri ya. Nanti lu tu aje je. So nabi lu si zoma tua biro. Fishing team tenu damule di fighter lu. Biar lagi yang jauh 5 day tua mesui nama. Di sini mah NDA mian itu jangan bulu kuna ramai bulu. Team 5 mah 5 atau 5 gue pada tebiyo. Sign bulu tuh pobiyo mian. Terus yang draga le, elu mian sign mah pobiyo asing bi nama mesui ni. Tapi mah siapa itu jangan bulu. Tipe lara doaroh. Cuma tegu. Pih dekuk gue tua tua lama ni. Pih dekuk gue tua lama sih ni. Nasi malay zero ni ni. Awak tu awi lo dah vision itu piano poro potar. 5 mah kau ngomit tunggu cabir kiris. Ini front line chat tua lama sih ni. Kita sudah kaya dekuk simple. Backline tu ni heavy spin. Pih aku lama lo jual jual ni. Memalai. Dah nubari aku dah show cerita pihak bisu. Orang easy dapat lensing kan? Ya tuai dia. Adik anak masuk bukan type dekuk le SMG tuan yang melabu. No back door tuai jenis tu. Orang lama fokus tawi lo. Lo tu dia position ya lo zero ni. Pihak saya tu bujukan ni. Kita pihak tu fakon. Tersai bujukan rig slash river spider. Pihak tu sabi lo pira. Kita rig slash terobam lah dia. Nampai mana lo?
ဟိုမှာလည်းလုံးဝလိန်ရှင်းရအရင်အားသာရရှိနေတဲ့မက်စမန်တကောင်ဖြစ်နေရဆိုတော့နည်းနည်းအက်ဒီဘာရီကတော့ဘန်နိုနည်းနည်းအရင်ပေးဖို့တော့တိတ်တော့မလွယ်သေးဘူးပြဆိုတော့အကိုင်းလည်းရှိတယ်ဟက်ဗီစပင်ရှိတယ်ဂွင်းဘီယားဒန်စ်တွေရှိနေခဲ့ဆိုတော့ဇီနိုနေနေကတော့သူတို့နည်းနည်းလေးဒီဒက်ဖန်တွေရတဲ့အသင်းပြပြပဲပေါ့နော်မေကလင်းပေးထားရဆိုပေမဲ့လိန်ပွတ်ပြီးမှပဲသူတို့ဒါလော့နည်းနည်းလေ
ဆိုတော့အဲ့ဒါဆိုလို့ရှိရင်တစ်ဖက်မှာကျွန်တော်1-1အေးစီးသွားပြီးတော့လင်းရှင်းပြီးတော့မှကျွန်တော်ဘက်တယ်မှာပြန်လာပြီးတော့ဂျွိုင်းဆိုတဲ့ပုံစံမျိုးတော့ရှိတယ်ထုတ်ပေမဲ့တစ်ဖက်ကလည်းဘက်တော့ရိုက်ဖို့အတွက်ကိုကျွန်တော်တို့ဒါပြန်ပြီးတော့ဖေကွန်ဘလက်နေနဲ့ပြင်းတော့ပြင်ဆင်နေတဲ့ပုံစံလေးအရေးရောက်လေးလေမြင်တော့မြင်နေရတယ်အဲ့တော့အမှုတလေးမမေကလင်းပေးထားရတယ်ဆိုတော့ချက်လ
win out like this Marigan slash. Lash got damage the Amyaji of Fear Yao policy. Retribution Mazino is what not about damage the Amyaji of Fear Yao to that side. Pilaga damage to Bori Ego River Sanji back line control. I'm a Toto Tancha. I'm a Toto Sanji. Yeah, damage the Alma Kalen Spree of Fear Yana Dube. Singer of Tapito Pila Yara Zino is born in your Falcon Blast. The Caribbean Amuro Talavura Shinny gave up. So Dina, but the Mua Chila Yamasu Yamini. Oh, wow, Tita. So. Minion with Mapala, Chini, you are a troll, the Nelly of Tata Tatani, Lupioli, I told me, the Pama Law PM, you're Tolari. So Minion with the Palmalau, the Ribbon Dialet, your Totum Ness, same machine, the Akaida, you so we may, the car is the door, Gabo, Pishim, you're Dame Suile, Chito Pina, you know. I'm a good best star of PSM, Tabito Pida, and Warrior Echo, Rigo, the armor, Kiddish, low on the Lumio Valley, with my immortality, Chen and the Evia. Normally, you know, he's going to the Kawa, two that flower, there's no Rigas, let up Pina with another rare. Don't know he's like a damaged Amyaga band, no Primus, but the last thing got. Christian throw with Sam G. Don't show focus time anyway. Game number one or Falcon Blast. Suddenly, we're going to get a little bit of a break. Falcon Blast.